သူနဟုဘခဲနေမိဝဲကညောွယ်လေးလို့လားရေဒီယိုခရန်တောက်စောလသူနဟုဘခဲနေမိဝဲဖဲတမဟောကဝတဒုဆုခါဖောနေပွာလဘချွေဒဘီယောသူလွေကရေ SOF to top up flower ဒါနေလားလဒလကောဆေဝရီတော့သူတို့ဝဘဆမော်လမြိုင်ဝရီဒဝဲပြီးတော့စုကလည်းနေစာတော့ဖဲလိုက်ယူစီခေါ်တော့အနေနဲ့တပတ်စသူပါဖို့မှာဝဲဟုတ်ကောတတ်တို့စုအခါဖောနေဝဲပွာလဘထွေလို့တာတော့ပြောစီလူရခဲ့နေဒီရလဆော့ဂရူ SOF to top up flower ဖဲလိုက်ယူတော့ခီစီနေနေလောကလမှုဖောက်ခွဲနေအဝဲသေးဟုတ်ခုသမီးသမောကွာဟုဝဲပြောသူတတ်ဟုတက်ရတော့ဖဲကညွန်တော့ကလူတတ်ချူပလက်သမှုတို့ KNLA ဒူယာလော့ဆော့ဂရူ SOF တတ်တော်တဲ့ကမလသည် PDF သပါပို့ဖိုင်အခုဟီတာဘီတာဘသမီးသမောတိုလေအခါဖောက်ခွဲဒီလော်ဂင်းနေဒူယာလော့ဆော့ဂရူ SOF အပွားရကစီဝဲဒီနေလောအဝဲစီဝဲလာပျော်သူလတ်တဖောနေဝဲတဖာနေသူရခီစီနုကစေဖောတော်ဝဲလောမနောပမဟောကောတတ်တို့ဆိုသူဖဲဝရိဒော်သူဝါဘဆေလောပျော်သူခါလောကလောဖာဒိုဘဆာတပစသူဂရုဒကပါဒူတပါဒိုဘချီဒိုနော်မီပါကလောဖာဒိုလော်တဲလက်သောပူလက်သောကပါအိုဝဲခေနေစီဝဲဒါနေလောဖဲတပစသူပါဖောဂရုမဝဲဟောကောတတ်တို့ဆိုဖဲပြီးတော်စုကလဲမှုဖောခိုခာဖဲလာယူသောခီစီမှုသူတစီတနာရီဒကောဆကတော့ခေါပလောပျော်သူကလောဖာဒိုသူရသောရတစီနွေခါလောကလောဖာဒိုခေါ်စီတဲမမဆူသောခေခိုကမ္လရောဘကလောဟာဝဲဒါခေနေ SOF လီတပါဖလာပူပါဖလာဒါနေလောဒီနေ့တော့ဖဲပုကွေလာယူအပ်တော်တစီခါစစ်ကို KNL တူရခီစီနူဝလခိုတဲ့တူတော့ပါပလာတိခါတက်လူလမော်လမြိုင်မှုတို့တန်ဖြူစရာဝရေဒဝဲတော်ဘလီကလေနော်ဂီခေါကလေမှုတော်ကလို့နေကမ္လလအဟာထော့ကီလော်ဖိုင်ဖဲတပတ်စသီပါဖို့ဂရုမီကိုပတူသမီးသမောသိုလေးအခါကတူလို့တို့သမီးသမောသားကလေးကနေတူတော့ပါပလာတိခါဝဲတက်လူအဝဲနေလောပခတာပစတိပါဖို့ခုဒမီသမိုးသိုလေးလကလေမှုခိုဝဲနေတော့ဖောက်ကလူပါလပခတာပယောသူတရိနေတပစတိပါဖို့သူတော့ပါဖလာဝဲတကဆောဝဲပါစာမိမိပယောသူတကပါခေါ်နေသူတော့ပါဖလာဝဲတော့နော်ဒမီပါနေလော